င်းသားတိုင်းဒေသကြီးလောင်းလုံးမြို့နယ်တဝဲမောင်မကန်လမ်းပိုင်းပေါ်ရှိတုံးထက်လမ်းရှုခင်းသာအစဉ်လမ်းကွေးမှာအုတ်တင်ရင်တစည်းတိမ်မောင်မှုကြောင့်2ဦးသေဆုံးပြီး9ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒီဇင်ဘာလ28ရက်နေ့ညနေ3နာရီခွဲအချိန်ကခမောင်းတောင်ရွာဘက်ကနေမောင်မကန်ဘက်သို့အုတ်အလုံးရေ9000ခန့်တင်ဆောင်ပြီးအသက်18နှစ်အရွယ်ရင်မောင်းမျိုးလိုင်ဝင်းမောင်းနေလာတဲ့စကက်အမျိုးအစားအနီရောင်ရင်မှာမောင်မကန်တောင်တုံးထက်လမ်းရှုခင်းသာအစဉ်လမ်းကွေးမိုင်နိုင်အမှတ်8မြင်းဆောင်လေးနဲ့8မြင်းဆောင်5ကြားအရောက်ဘရိတ်ပေါက်ပြီးအရှိန်မထိန်နိုင်ပဲလမ်းရဲ့ညာဘက်ခြမ်းကိုတိမ်မောက်ခဲ့တာဖြစ်ပါတယ်။ယင်းတိမ်မောက်မှုကြောင့်ယင်းနောက်မှာလိုက်ပါလာသူအလုံသမား2ဦးဖြစ်တဲ့ခမောင်းတောင်ရွာနေအသက်18နှစ်အရွယ်ဝင်းမိုးကျော်နဲ့ကြောက်တိုးတို့2ဦးဟာအုတ်များပိမိပြီးဦးကောင်ကွဲတန်ရခန္ဓာကိုယ်ပွန်းချစ်တန်ရတွေနဲ့အခင်းဖြစ်ပွားရနေရမှာပဲတိတ်ဆုံးခဲ့ရတယ်လို့သိရပါတယ်။ယင်းမောက်အပါအဝင်ကြန့်ရှိတဲ့ယင်းပေါ်ပါလာသူ9ဦးကတော့ဦးကောင်ပိုင်းနဲ့ခန္ဓာကိုယ်အနှံ့တို့မှာပုံဘက်တန်ရတွေရရှိခဲ့တာကြောင့်မောင်မကန်တိုက်နယ်စေယုံကိုတင်ပို့ခဲ့ပြီးအဲဒီကတဆင်ဦးကောင်ပိုင်းထိခိုက်မှုပြင်းထန်ကစိုးရင်ရတဲ့အသက်18နှစ်အရွယ်ရဲမင်းနိုင်နဲ့အသက်18နှစ်အရွယ်မင်းစောဦးတို့ကိုတော့တဝဲပြည်သူစေယုံတို့ထပ်မံလွှဲပြောင်းတင်ပို့ခဲ့ရတယ်လို့မှုခင်းမှတ်တမ်းတွေအရသိရပါတယ်။ယင်းတိမ်မောက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးမောင်မကန်နေမီရဲစခန်းမှုရဲအုပ်တပ်ဦးကအခုလိုပြောပါတယ်။လက်ရှိအနေအထားကတော့ကျွန်တော်တို့ဘလို့ပြောမလဲဆိုတော့ကျွန်တော်တို့15 40လောက်မှာတတိယရတယ်ပေါ့တိမ်မောက်တဲ့အကြောင်းတိမ်မောက်တဲ့အခါမှာသွားစစ်ဆေးတဲ့အခါမှာဒီကောင်အုပ်9000လောက်တင်ပြီးတော့မောင်းလာတယ်ရင်မောင်းပေါ့ရင်ပေါ်ပါမှာတော့ရှစ်ဦးတော့ရှိတယ်စုစုပေါင်း9ဦးပေါ့ကိုပြီးတော့တုံးတဲ့ကိုယ်ကျွန်တော်တို့အစင်းရှုခင်းတာဂုံစင်းမိုင်းလိုက်မဲ့ရှစ်မိုင်လေးပါလုံးနဲ့ရှစ်မိုင်5ပါလုံးကြောင်းအကြောင်းမှာဘရိတ်ပေါက်အချိန်မထိန်နိုင်ပဲလမ်းရရပဲချက်ပေါ့ဟိုကတိမ်မောက်ခဲ့တိမ်မောက်ခဲ့တဲ့အတွက်9ဦးသေဆုံးတယ်အပြင်းနဲ့ဒဏ်ရာရတာ9ဦးရတယ်ကျန်တဲ့ပေါ့9ဦးကတော့ပုံပက်ဒဏ်ရာတော့ရင်တိမ်မောက်မှုဖြစ်ပွားရသောမောင်မကန်ရွာမြစ်တာလိုင်းအေးပေါ်လူနာတင်ရင်၄စီးနဲ့ဇမြူသီရိအေးပေါ်လူနာတင်ရင်၃စီးမိသက်တက်ဖွဲ့ကဲဆဲရေးရင်တစီးတို့နဲ့လာရောက်ကူညီခဲ့ကြတယ်လို့သိရပါဗျ။လက်ရှိမှာတော့ဖြစ်စဉ်နဲ့ပတ်သက်ပြီးရင်ကိုမစင်မကျင်မောင်းနေကလူသိမ်းဆုံးထံရန်ရရှိမှုတွေဖြစ်ပွားစေခဲ့တဲ့ရင်မောင်းနေသူမျိုးလိုင်ဝင်းကိုမောင်မကန်နေမြေရဲစခန်းမှရင်ပ28မြေဆောင်2010ရာဇသတိပုံမှ339မြေဆောင်338မြေဆောင်304ကကြီးနဲ့အမှုဖွင့်လိုက်ထားတယ်လို့သိရပါဗျ။